ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခမညာဖယားအလောင်းတော်ဟာတက္ကရေ103ခုနှစ်ကစုံလာပြည့်နေ့ညနေချမ်းအရှိန်ကသမယမှာဖြင့်ဘောဓိပင်သို့ကြွရောက်တော်မူပြီးမြတ်ထံသမာတောတိယလူလင်လှူဒန်းနေမြတ်ရှိစုပ်ကိုအလူခံယူတော်မူ၍ဘောဓိပင်ရှင်ရင်ဖြန့်ကျဲသူအဆက်4000ကျယ်ဝတ်နေအပရာဇိတာပလင်ဝဲထက်ဝဲဖွဲခွေ၍ဖယားမဖြစ်သည်မြဤနေရာကငါမထားဟုအာနာပါနဇံမဝင်စားရင်ထိုင်နေတော်မူစဉ်ဖယားစင်စစ်ဧကံဖြစ်တော်မူကိုသိချသောဝတ္တဝရိနတ်ပြည်မှမန္တမင်းနှင့်အပေါင်းပါတို့မှာဖယားမဖြစ်ရင်အမျိုးမျိုးလာရောက်နှောက်ယှက်တိုက်ခိုက်ခဲ့ကြသည်မှာဘုဒ္ဓဝေမှာအထင်ရှားပဲဖြစ်ပါလေတိဋ္ဌနမင်းသားသည်ဘဝအဆက်ဆက်ဖြစ်ခြင်းခဲ့တဲ့ပါရမီတော်အပေါင်းတို့နှင့်မဟာပထဝီမြေကြီးအားတတ်တဲ့အရာဒီလို့မေတ္တာဖြင့်မန္န၏အရာကိုအောင်မြင်တော်မူခဲ့ပါလေဤသည်ကိုပမာထား၍တာမဏေပေါင်းသွင်းသူဝင်ရောက်တော့မယ်ရှင်သာမဏေလောင်းများအားတမ္မန်လူပုဂ္ဂိုလ်တို့မမြင်မတွေ့နိုင်တဲ့သင်္ကွယ်ပြိတ္တာနတ်မိစ္ဆာနှင့်အရှာသောမကောင်းတဲ့မိစ္ဆာဒိဋ္ဌိများရဲ့နှောက်ယှက်မှုများမရှိစေရန်အတွေ့လိုက်ပါစောင့်ရှောက်ရန်အလို့လာမြို့ဦးမြို့ထိပ်ရွာဦးရွာထိပ်နေနမိတ်တွေနတ်ကိုနန်းနဲ့ဆံမြန်းပါတော့မိဆိုင်ဖားဆိုင်မြို့တော်ရှင်ရွာတော်ရှင်နေတော်ရှင်မင်းကြီးမင်းလေးအပေါင်းတို့နဲ့တကွအမေကြီးမေရှင်တော်မောင်တော်ရွှေဓာပိုင်ငွေဓာပိုင်ကြားနိုင်တဲ့အမေဓာပိုင်နဲ့အမေကြီးတို့စောင့်ရှောက်ရမယ်တာမဏေလောင်းများအားသိရှိမှတ်မိစေရန်ရှင်လောင်းပြထွက်မိဖြစ်ပါသောကြောင့်အလုဒါယကအလုဒါယကမှာနှစ်ဘက်မိပါဆွေမျိုးများရှင်လောင်းသားထွေးများကြွားရောက်နေရာယူပေးကြပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ခမညာ